ที่ essential oil ก็ยูปายใส่ยาใส่ปายใส่ยานักผู้ลงกู้สาบีไหนนะยังไม่รู้ว่าเนี่ยสิส่วนพยาบาลสีกว่าอะไรตัวเช่นสุสานเลยไอ้เรื่องมีก็เนาะสมมุติสานเลยฮะแล้วตัดตัดบ่ตัดตัดผู้สูงใจอะไรก็ทุกพี่ดอกโฮเต็มบูเรมีย่าก็ไม่ย่าก็ไปเลยป่วยหรือชาเราตัวที่กำลังมาติงท่าไหนมาติงท่าไหนวายหรือเท่าเดียวปาวเดอร์หรือเท่าเดียวปาวให้เท่าไรจ้ะนี่ฉีติงท่าเลยยายအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရဲ့ခီးသွား vlog လေးမှာပေါ့နော်အာကြည့်တဲ့သူတွေဘ ഹു တုတာရစီမှာအကြောင်းအရာလေးတစ်ခုတင်ပြပေးချင်ပါတယ်အဲ့ဒါတော့ကျွန်တော်ရဲ့နေ့စဉ်အသက်ရှင်လောက်ကိုင်းနေတဲ့ဘဝမှာကျွန်တော်မသိလိုက်ပဲနဲ့ဘေးနားလေးမှာအရန်တုံးတဲ့တဲ့ပစ္စည်းတွေရှိနေရဆိုတော့ကျွန်တော်သတိမမူမိတဲ့အကြောင်းလေးကျွန်တော်ဒီအစီအစဉ်လေးတင်ပြချင်တာပါအဓိကကျွန်တော်တို့ရှိမှာအပဝင်းကျင်မှာပေါ့နော်ဟင်းသီးဟင်းရွက်တွေစိုက်ထားရှိတယ်နောက်တစ်ခါဒီပန်းနေရှိမှာပေါ့ဒါပေမဲ့တကယ်တကယ်တမ်းဒီဟာတွေကိုစားဖို့တို့ဒီအလှဆင်ပန်းထိုးဖို့အဲ့ဟာထက်လွဲလို့ရှိရင်ကျွန်တော်ပို့ပြီးတော့မစင်စားတတ်ကြဘူးတကယ်တော့ essential wise ဆိုတဲ့ကျွန်တော်ဒီအသားရေအတွက်တော့လကောင်ဒီဆေးပေါ်ဆက်ရမှာတော့လကောင်အသုံးတဲ့တဲ့ဒီပစ္စည်းတွေကိုထုတ်လုပ်နိုင်နေဆိုတဲ့ဟာကိုကျွန်တော်မသိဘဲနဲ့မိနေတာရှိတယ်ဒါမို့လုံးဝမသိတာဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြပေးချင်တာပါကျွန်တော်ခုနကျွန်တော်ပြောတဲ့အတိုင်းပေါ့နော်ကျွန်တော်နေ့စဉ်လှုပ်ရှားနေကြတဲ့ပတ်ဝန်းကျင်မှာကျွန်တော်မသိလိုက်ပဲနဲ့ဒီ essential wise ဆိုတဲ့လူတွေအတွက်စေးဖို့ရမှာပဲဖြစ်ဖြစ်အလားကုန်ထုတ်ရမှာပဲဖြစ်ဖြစ်အသုံးတဲတဲ့ဒီစီတမျိုးကိုကျွန်တော်တို့ရဲ့နေရာဒေသမယူထုတ်လုပ်နိုင်တယ်ဆိုတော့ကျွန်တော်တို့မေ့နေကြတာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်သိကျင်တဲ့ဘဟုသုတတွေအကုန်လုံးကိုကျွန်တော်မိတ်ဆွေလေးဖြစ်တဲ့နောက်ဒီ flawless မြန်မာရဲ့ founder လေးဖြစ်တဲ့မလွင်မအောင်နဲ့စကားပြောထားသမျှလို့ကျွန်တော်တင်ဆက်ပေးချင်တာပါဒီမှာတကယ်ချင်းမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါဆိုတော့အခုဒီပေါ့နော်flawless မြန်မာအနေနဲ့ကျတော့ဒီထုတ်ကုန်တွေတော်တော်များများကိုသူရဲ့ product တွေအကုန်လုံးကိုဘေးဥပတ်မဖြစ်အောင်တတ်နိုင်တဲ့များဓာတ်ပစ္စည်းတွေအကုန် short ပြီးတော့ထုတ်ထားတာတွေ့တယ်အဲ့လိုပဲဒီမှာကိုယ်တိုင်ကလည်းဒီ essential oil နဲ့ပတ်သက်တဲ့ဟာတွေကိုဒီ online စနစ်နဲ့တင်ကြားပေးတာ ਈ ပါအခုဆိုလုပ်နေရတယ်ပေါ့နော်အခု new normal ပါပေါ့လေအရင်ကတော့တင်တန်းပေးတာ ਈ ရှိတယ်ဆိုတော့အဲ့ဒီနဲ့ပတ်သက်ပြီးတော့အချင်းချင်းလေးရှင်းပြပေးပါအောင် essential oil ဆိုတာကျတော့တစ်ပင်နေအသီးခေါင်းနေရွက်တွေပန်းနေရရတဲ့ထုတ်တဲ့အစီနှစ်ပေါ့နော်အဲ့ဒီဟာတွေကိုကြတော့တကယ်တိုင်းဒီဟိုဘောတဘာဝထုတ်ကုန်နေတဘာဝဆိုတော့ဒီပြပင်ပမှန်အခြေခံနဲ့ botanical products တွေထုတ်မယ်ဆိုရင်ကဒီအစီတွေကိုထုတ်တတ်တာရယ်နောက်ကင်တွေတတ်တာပေါ့နော်သူ့ရဲ့ဟိုစီမင်းစီကန်းနေရှိပြီးသားကိုအဲ့ဒီခါကြတော့အခုဆိုတော့တဘာဝလူတွေအရင်စိတ်ဝင်စားလာတယ်နောက်ပြီးကိုယ့်ဘာသာကို DIY လုပ်ရင်တော့မှဘယ်လောက်ထင်ရမယ်အတိုင်းစာမှန်မသိဘူးပေါ့နော်ဒီဟာနိုင်ငံညာဝင်လို့ရရင်တော့မှအဲ့လိုမျိုးဆိုတော့ဆိုခီးထွက်လာတယ်ဆိုလို့ရှိရင်အေးတဲ့ရာသီဆိုတဲ့အတွက်ကို press coconut oil လေး argan လေးဟိုဟိုပါအဲ avocado oil ယူလိုက်ပြီးကိုယ့်ဘာညာဆို face serum လေးအဲဆက်လိုက်တယ် brightening ဖြစ်စေချင်တော့နော် vitamin C ရန်ကြိုက်တယ် vitamin C oil လေးတွေကိုတူတူညီစတဲ့နဲ့သူထည့်တယ်ပြီးကိုယ့်အောင်လိမ့်လိုက်တယ်ပြန် body အတွက်ကြတော့ဘလို့ပေါ့ဘလို့ပေါ့အဲအဲ့ဒါကြတော့ဒီအသားရည်နဲ့အောင်ပြောင်းလဲတာပေါ့ပြီးကြတော့ညောင်းလာတဲ့ muscle pain ဖြစ်တယ်ဆိုလို့ရှိရင်လည်း pain relief တို့ပါလုပ်လိုက်တယ်ညအိတ်မပြောဘူးအိတ်ရပြောင်းမှဖြစ်မှာဆိုရင်လည်းအခန်းထဲမှာထားဖို့ပေါ့နော်အဲ့ဒီခါကျတော့ stress relief ဖြစ်တဲ့ဟာမျိုးတွေdistress ဖြစ်တာတွေဟိုစိတ်ကိုရောစိတ်ဖြစ်စီမှုရောကြသွားစေတာတွေအဲ့အစီလေးတွေဆက်လိုက်တယ်အဲ့လိုမျိုးလေးနဲ့ဆိုကိုယ့်အမျိုးစုံလေးလုပ်လို့ရပေါ့โอเคสรุปว่าดี essential wine ကိုကိုရီနိုင်ငံမှာလည်းလုပ်လို့ရတယ်လုပ်လို့ရပြီအခုလောလောဆယ်မှာတော့ကိုရီနိုင်ငံမှာအဲ့ဟာကိုတီးတက်တက်လုပ်နေတယ်သူမရှိရတဲ့ဒီနိုင်ငံကြီးနေဆက်လိုက်မှာတောင်းရတဲ့အခြေအနေဖြစ်နေပါဘောတကယ်ဆိုလို့ရှင်ကိုရီလောက် nature resource ပေါ်တာမရှိဘူးလေဟုတ်တယ်မလားဆိုတော့ပန်းနေရောအပင်နေရောပေါ်မှာပေါ်အများကြီးပဲအဲ့ဒီကနေမှ essential wine ဆိုတော့ဒီလိုထွက်လွယ်ပေါ့နော်ပေါင်းခံလုပ်ပြီးတော့ထွက်လာတဲ့ရေတမျိုးဆိုတော့ဒီဟာကိုတခုပဲဟိုနိုင်ငံကြီးဆက်လိုက်မှာတော့မှန်တယ်ကိုကသုံးဆွဲနေမသိဘူးအချိုးအစားမသိဘူးမမှန်ဘူးဆိုလို့ရှင်လေဒါဟိုအဆင်မပြေနိုင်ပြန်အောင်ဆိုတော့တဘောဒီအိုင်ဝိုင်းလောက်တိုင်းလဲမကောင်းဘူးပေါ့နော်အဲ့လိုအချိုးစားမှန်ရမယ်အစင်ပြရမယ်ဒါမျိုးတွေဖြစ်အောင်လုပ်လို့လေကျွန်တော်စဉ်းစားတက်ရမယ်ပေါ့နော်အဲ့တော့ဒီ essential wine ထုတ်တာနောက်တစ်ဆင့်ပထမဆင့်ဒုတိယဆင့်ကကြတော့ဒီဟာကိုမှန်ကန်စွာသုံးဆွဲဖို့အဆင့်ပေါ့နော်ဆိုတော့အဲ့ဒီနဲ့ပတ်သက်ပြီးတော့လေရှင်းပြပြီတန်ကန်စွာသုံးဆွဲတဲ့အဆင့်ဆိုမှလေသူကဒီဟာသဘာဝရတာဟုတ်တယ်အပင်အသီးအခောက်အပန်းနေရာရတာဟုတ်တယ်သူကဒါပေမဲ့အရန်ပြင်းထန်တဲ့ concentration liquid ပေါ့နော် oil ဆိုပေမဲ့သူက liquid တမျိုးပဲအဲ့လိုမျိုးဆိုဖြစ်နေတော့အဲဒါပေမဲ့မျက်နှာအတွက်ဆိုရင်သူကဘလောက်ပဲထည့်ရတယ်ခနာကုတ်အတွက်ဆိုဘလောက်ပဲထည့်ရတယ်အဲ့ဒီမှာမှရေနဲ့စေးချလိုက်မဲ့product တော့ကုန်ပစ္စည်းဆိုရင်ဘလောက်ထည့်ရတယ်
เบย์วายดีที่ภาพยังแทนลูกเบย์ได้อยู่จนไม่ต้องยาบุเบย์ฮาร์ดต้องยาเบย์ฮาร์ดยังพาจวยวายสามีมีอะไรสิเอาเนาะเออคู่ว่ารอลูเรก้าวมาเลยแต่ภาวะยังเซ็งเวลาลาเรเอคู่ว่าในกรณีเลวจ้าเรแต่ภายในนี้เรสีเรไอ้ภายในนี้มันน้อยยังกูนี่เช่นนะบอกตัวยังดีสิเช่นเลยเพราะว่าไม่เรียนมาเว็บพี่พี่เฮ้ยไม่เว็บพี่พี่ในยังจะจ้างก็จะแค่คู่กับจะแบรนด์นี้เฮ้ยไม่ก็ตัวแบรนด์นี้สิเอาไว้เนาะที่ตัวเราไม่รู้สิเช่นเช่นเลยเออเรามีอัตราเลยโอ้ sharing class เลยอะအမြဲတမ်းလည်းမဖွင့်နိုင်ဘူးအဲ့တော့ရှုပ်တော့အမြဲတမ်းတကယ်ရွေးဖွင့်တာလည်းတွေ့တယ်တခါလည်းတက်ပူလိုက်တယ်ဆိုတော့အားရတဲ့အချိန်စိတ်ဥပ္ပိုးရတဲ့အချိန်ပေါ့နော်အဲ့တော့ဘာခေါင်းစဉ်လေးဆိုပြီးတော့အဲ့တင်လဲတော့တကယ်ကို theoretically အဲ့လိုမျိုးနဲ့အကြာကြီးအဲ့လိုမျိုးတွားပြီးတော့ကိုယ့်ဘောက်စဉ်းစားကိုယ့် formulation နဲ့ကိုထုတ်တန်းလို့တင်တာမျိုးဆိုတော့အရန်ချိန်ယူရတယ်အဲ့အဲ့လိုဆိုတော့တလားတခါလည်းမဟုတ်ဘူးနှစ်လားတခါလည်းမဟုတ်စိတ်ဥပ္ပိုးကိုဘယ်ရက်လေးအားရဲဆိုပြီးတော့အဲ့လိုမျိုးလုပ်တယ်ဘာရက်ရက်လေးမှာချင်းချင်းအခုတော့ online လေးတစ်ခါ sharing လေးလုပ်ဖြစ်တာပေါ့နော် essential why အကြောင်းဆိုပြီးတော့အဲ့လိုမျိုးလေးတော့လုပ်ဖြစ်တယ်အဲဒီဟာလေးတွေလည်းနောက်ပိုင်းကျတော့တကယ်တမ်းsharing လုပ်တော့အရင်စိတ်ဝင်စားကြတယ်စိတ်ဝင်စားတဲ့ခါမှာပြောတော့မရမူလားလို့မေးရပါတော့เนาะဆို essential why ကကိုယ့်အကိုထုတ်ဖို့အတွက်နည်းနည်းခက်ခဲနေသေးတော့ရှိပြီးသားဆက်ကိုစမ်းကြည့်ချင်တာပါအရင်စိတ်ဝင်မရမူလားဆိုတော့အခုလည်းစမ်းကြည့်အဲ့အပြင်မှာမြင်ပုံဆိုတော့သူအနက်နေကအရန်ကြိုက်ဖို့ကောင်းတာအောင်เนาะအရင်ဆိုနှစ်သက်ဆိုင်ကကောင်းတဲ့အနက်နေဖြစ်နေတော့ခါကြတော့အဲ့တော့ဒီ perfume ရဲ့အခြေခံကလည်းဒီရပဲသွားတာaroma therapy ပဲတော့ aroma therapy ဆိုတော့အခုနောက်ပြောလို့ရေမွေးထုတ်တယ်ဆိုလို့ရှင်လေဒီ essential wine ကိုအခြေခံပြီးတော့ပဲသွားမယ်ပေါ့နော်ဆိုတော့အဲ့ဒါဆိုကောင်းတယ်နောက်တစ်ခါ spa လို့ဟာမျိုးတွေရှိမယ် spa လို့ဟာမျိုးအတွက်ဆိုလို့ရှင် essential wine ကိုကောင်းကောင်းလက်တွေ့အသုံးချနိုင်တယ်ဆိုလို့ရှင်ရင်လာတဲ့ customer တွေအနေနဲ့ဒီအနှိမ့်ခံမှုလာတဲ့သူတွေအနေနဲ့ဒီကိုယ့်ရဲ့အခြေအနေတစ်ခုခုပေါ့နော်အဲ့ဒီပုံမှာမူတည်ပြီးတော့မှစိတ်ခံစားမှုအလိုက်ကြောင်းလဲပြီးတော့လုံနိုင်တဲ့ဟာလေးမျိုးရှိတယ်ပေါ့နော်အခုဆိုကျွန်တော်တို့ဆိုလို့ရှင်ကလောမျိုးရောက်နေတာကလောမှာဆိုလို့ရှင်ကလောလောက်မှာထောဘက်တီးပေါ်ရဟာရှိမှာပေါ့နော်ဆိုထောဘက်စီတွေထုတ်လို့ရတယ်မယ်ထောဘက်စီကနေမှာတဆင့်ဒီဒီ essential oil တွေနဲ့ပေါင်းဆက်ပြီးတော့အကျိုးရှိနိုင်တဲ့တခြားသောနည်းလမ်းတွေရှိမှာကျွန်တော်ဒီမှာဆို tracking ရှိတယ်ကွာ tracking ရှောက်ဝင်းနဲ့ mass ဒီ muscle pain ဖြစ်လာတယ်ပေါ့နော်ကျွန်တော်ခန္ဓာကိုယ်ညောင်းညာကြိုက်ခဲတာဖြစ်လာတယ်ဆိုလို့ရှင်ဒီ essential oil တွေရဲ့ခုနလိုအပ်တဲ့တခြားသော oil တွေပေါ့နော်အဲ့ဒါကြီးရဲ့ပေါင်းဆို carrier oil တွေပေါင်းဆက်ပြီးတော့မှအကျွန်တော်ဒီ muscle pain ကိုတတ်တာဖို့အတွက် muscle pain ဆိုဒီခန္ဓာကိုယ်ကိုက်ခဲတာနာကျင်တာတတ်တာဖို့အတွက်ကျွတ်သားတွေနာကျင်တာကိုတတ်တာဖို့အတွက်ကိုကိုယ့်အကို safe point ဆက်နိုင်တဲ့အဆင့်ထိဖြစ်သွားနိုင်တယ်ပေါ့နောက်အခုသိကျင်တာပေါ့နော်ဒီမှာဆိုလို့ရှင်ကလောရောက်နေကလောရောက်နေအခါကျတော့ cycling နေလည်းအများကြီးတွေ့ရတယ်ဆိုတော့ cycling နေအများကြီးတွေ့တော့တောင်သူတွေအနေနဲ့ကပုံမှန်ပြဒီမှာပန်းဆိုင်တယ်ဆိုလို့ရှင်ပန်းဆိုင်ပြီးရင်ဖျားပန်းတို့မို့ဒီဈေးကွက်ပေါ့နော်တဲသွားရတယ်နောက်တစ်ခါတမို့လည်းဟင်းသီးဟင်းရွက်ဆိုင်လည်းဟင်းသီးဟင်းရွက်ဈေးကွက်သွားတယ်ဒီလောက်ပဲဖြစ်လာတဲ့ခါကျတော့အဲ့ထက်ပိုပြီးတော့ဘာလို့လုပ်ရလဲဆိုတာတစ်ချက်သိကျင်တာကွာသူတို့အနေနဲ့ဒီ essential wine ထုတ်ဖို့အတွက်ဆိုတော့ထုတ်ဖို့အတွက်ဆိုရင်တကယ်ကလေဒီပိုင်းတနိုင်လေးထုတ်လို့ရတယ်။နဲနဲဆိုတာဒီလိုပေါ့နော်ရန်ကုန်မဟုတ်တော့တခြားမြို့ကြီးမဟုတ်တဲ့နေရာတွေကမြေကြီးကပေါ်ပါတယ်။ဟုတ်တယ်။မြေကြီးကပေါ်တယ်။အဲအဲ့လိုပေါ့ဒီ essential oil တွေပေါင်းခံရည်တွေထုတ်တာတကယ်နေရာအများကြီးမလို့အများကြီးမလို့ဟိုတနင်္လာနေ့ရစလို့ရတယ်လို့ပြောပါလေစိုက်ခင်းထဲမှာပဲအရင်စိုက်ခင်းအကြီးကြီးမလို့ပြောချင်တာဟုတ်တယ်ဒါပြတ်ဒီဆက်ကြီးကလည်းအကြီးကြီးအဲ့လိုမျိုးမဟုတ်ဘူးတပိုင်းတနင်္လာဒီဟိုဂျေးသို့မဟုတ်ဒီဒီ steel အဲ့လိုမျိုးနဲ့လေထုတ်လို့ရတယ်ထုတ်တဲ့ဒီစနစ်တို့ဘယ်ဟာဘလို့သုံးရမယ်မှန်တော့ဈေးခွက်ပေါ့နော်ဆိုတော့ဒီဟာလေးတွေကိုလေလူတွေတွင်တွင်ကျယ်ကျယ်သိလာရင်သုံးတတ်ရင်ဈေးကွက်တစ်ခုရရင်လေတောင်သူတွေတောင်သူစာစိုက်ပြိုးတဲ့လူတွေအတွက်အရန်ပိုကောင်းမယ်ပေါ့နော်ပန်းဆိုလေဖျားမင်းနဲ့အလှထိုးဈေးကွက်ကိုပဲမိခိုးနေမဲ့အစားဟုတ်တယ်မဟုတ်ဘူးဒါနောက်ထပ်အသုံးပြုပုံတစ်ခုဖြစ်မယ်ဥပမာကနှင်းစီဆိုရင်တကဘာလုံးကနှင်းစီရဲ့ essential ကအရန်ဈေးကြီးတယ်ဟုတ်ကဲ့ဟုတ်ကဲ့တလီတာကိုအဲ့လိုဒေါ်လာတောင်ခွဲအဲ့လိုမျိုးရှိတယ်ညီမနှင်းစီဆိုရင်ဖျားပန်းဈေးကွက်အဲ့လိုတော့ကျင်းဆိုစားရတယ်အဲ့လိုမျိုးပေါ့နော်ဆိုစားရတဲ့ဟာကလားတက်တက်ပေါ့ဆိုအခုဆိုကြားရတယ်ကွာတခုခုဖြစ်တော့ဟိုတင်ဖို့ရယ်ကိုဗစ်ကိုဗစ်လိုဟာမျိုးဖြစ်တော့ပြစ်လိုက်ရတယ်ပွဲတွေရှာတော့သူတို့အဓိကတော့မသိမ်းထားနိုင်မသိမ်းနိုင်ပွဲတွေထုတ်တယ်ပေါ်ဒါတွေထုတ်တယ်ပေါင်းခံရည်ထုတ်တာကြာနှိမ့်ရှည်သိမ်းထားလို့ရတယ်ဟုတ်တယ်အဲ့ဆိုတကယ်ဆိုအဲ့လိုအလေလွင်းနေမှာဖြစ်တော့ဘောဟုတ်တယ်ရမောပန်းနေတပူရယ်အလှပန်းစည်းကွက်မရှိဘူးပန်းနေပြည့်ရအပြောင်းမှုတွေဖြစ်တယ်ဆိုပြောင်းမှုတွေပါလို့ဆိုလဲကွာဒီကြီးအဝိုင်းတော့မဟုတ်ဘူးမဲ့ထုတ်တဲ့ထုတ်ကုန်နေအများကြီးအများကြီးထုတ်လို့ရတယ်အဲ့လိုမျိုးပေါ့အဲ့ဒါဆိုလဲအခုပြည့်ရအဖေရည်ပြည့်အဲ့တော့အကောင်လုံးပြည့်နေရတာဟာတတိထက်ကောင်ဆိုအဲ့ဒီအစားတော့နောက်ထပ်ဝင်ငွေရနိုင်တဲ့ဤပညာမြင့်တစ်ခုကိုသုံးနိုင်မယ်ဆိုလို့ကဲအရင်ဤပညာလည်းမြင့်ပြမလို့ပဲနဲ့ကိုရီမတိလိုက်တာမေ့လျော့ထားတာကြီးဖြစ်နေတာပေါ့ဟုတ်တယ်ဟုတ်တယ်နည်းနည်းကြော်သွားမိနေရပါကြော်သွားမိအခုဆိုလူတွေကဒီဟာကိုကြော်ပြီးတော့ကိုဘဟိုဒီ skin care ကြီးလောက်တတ်ခြင်းနဲ့ဟုတ်ပြီ skin care လောက်တတ်ခြင်းနဲ့တဘာဝနဲ့လောက်တတ်ခြင်းဒီတဘာဝကြီးဘယ်လိုကင်မလဲ
ตบ่าวไรเลยก้าวหน้าเราไม่พอตบ่าวปูไม่ป่าวไม่รู้ไก่เลยตบ่าวไวส์ไม่รู้ชงมาเลยที่ตบ่าวกูว่าไก่ตัวเจ้าพ่อยืดจิตไอ้เซ็งเลยจ่อเนี่ยจ้าวเนาะไอ้ห่าเลยว่าตอนนี้เปลี่ยนเป๊ะไปรอเราเช่นเราปีเช่นเนี่ยด้วยเลยเราแชร์ริงนี่เราปีอ่ะเข้าไปแล้วกูเองจะเนาะสีเสมาจริงจ้าจุเลยจะเนาะคีตัวที่เชิดดูเรื่องนู้นมาเลยที่กูไรเซ็งชอไวนี่กูสนิทจ้าต้องช่วยแต่ปีรอมาปะเนาะมาถ้าว่าเราคีตัวนี่เนี่ยกูจะเกิดสิพีซีไรเช่นมาไปรู้นี่เนี่ยต้องชามเลยกูผมมอปันนี่เช่นมากูไปรู้ลงเลยสว่าเซ็งจิโรโอเคแล้วลืมมาตะเฉลาะเลตุ่ยเซ็นชีจ๋ามะละเลตุ่ยเซ็นชีเนาะเลตุ่ยเซ็นชีจ๋าอะกูบาลุไปมาละบาลุปะอะอะกูสรอหมดดีๆอพองนี่เนี่ยแท้น่ะดาจากดีแคเรียร์ไวท์ขอละดีกางอ่ะเอสเซนเชียลไวท์ไม่ถูกเอสเซนเชียลไวท์เนี่ยอะยังเปลี่ยนถั่นเนี่ยตัวอ่ะเปลี่ยนถั่นเนี่ยอะคาจ้ะรอตู้ดีเบ้เล้งลูกไม่ใช่24รอบไปซะไปโอเคตู้กูอ่ะอะเมียนเนาะเปลี่ยนมิ่ยย้อสะอะพองนี่สรอะกูสรแล้วชินตัวแคเรียร์ไวท์ตะคู่เทไล่ดิเบสอันนี้เนี่ยบ่เนาะแคเรียร์ไวท์ตะคู่เทพี่แล้วมาอะกูอ่ะอะกูอ่ะบาตรวจลงมาเลยมาสเปนมาสมาสรีลีฟเนาะมาสรีลีฟเนี่ยดีๆเฮดเอกตัวบ่าป้าไว้มาบ่โอเคตัวพี่แล้วสอปี่เนี่ยก้าจ่ายซีอ่ะอะยังญาตีพี่แล้วဒီခေါင်းကြိုက်တာတွေပါတယ်တက်တာစီမဲ့အဆက်နီးပေါ့နော်အဲဆိုလို့ရှိရင်ဒီ essential wine တွေလက်ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့ wine တွေနဲ့ပဲဘယ်လိုဆက်မလဲဆိုတာပြောပြတာတကယ်စီစတဲ့ one drop တော့ထည့်လိုက်ကိုခဏရအောင်နောက်ပြီးတော့ mint လေးထည့်မင်းကလည်းအပူဒီကောင်ရဲ့ heavy leaf ကိုပေးရအောင်ဆက်ပေးမယ်ထည့်မယ်မင်းကအရန်ပုံမှာဆိုလို့နေ one drop ထည့်မယ်ပြီးတော့ artiforest တွေထည့်ချင်တာ artiforest တက်တာနဲ့ပါစီပါစီချင်တော့အရန်ချင်ထားတဲ့ဆက်ကူလေးထည့်ရမယ်စမ်းတော့ဘူးပေါ့နော်စမ်းတော့ဘူးလေးထည့်မယ်စမ်းတော့ဘူးလေး two dropนี่ตัวดาดาเป็น very basic ป่ะยังเฉยเนี่ยต้องคู่หลอกเว้ยだแม้อ่ะส่วนกูตัวปูชิ้นๆแล้วเพ็ดมั้ยดีกองนี้โห inhale ลงได้อ่ะดีฉี่ฉี่ดอกดิฉี่ดอกเล่นลงได้ไลน์นิดนึงป่ะอะไรမျိုးชูลงได้อ่ะมั้ยနှိပ်တယ်ဆိုတော့ဒါညဆက်လိုက်ပေါ့เนาะ massage oil တစ်ခုဖြစ်သွားဖြစ်သွားมั้ยโอเคအဲ့ဒါဖြစ်သွားပါပဲ။လုံးတဲ့တော့အရင်လွယ်တယ်။ဟုတ်ပါဘူး။ career wine နှမျိုးသုံးမျိုးတဲ့ဒါလေး formula တိရမယ်ပေါ့နော်အရှင်းဆုံးပါ။ formula လေးတဲ့။ဟုတ်ပါပြီ။ကိုမှုနဲ့ဒီနေ့ငါဘယ်လိုလေးဆိုပတ်ပတ်ပတ်။အဲဘယ်သူခေါင်းကိုက်နေလဲဆိုတော့အဲအဲ့လိုမျိုးလေးလှုပ်ပေးလို့ရတာပေါ့နော်။ Okay အဲ့ဆိုလို့ရှိရင်ဒီအနေနဲ့ပတ်သက်ပြီးတော့လည်းကိုရီရှင်မလလန်းမမီလေးလာဖို့အတွက်ခက်တယ်။လုံးရယ်။ဆိုတော့အဲ့တော့ဒီဒီအနေနဲ့ပတ်သက်ပြီးတော့ကေထားပါတော့လေးလာခြင်းတွေအများကြီးရှိမှာပဲ။ခီးသွားနေနေစိတ်ဝင်စားတဲ့အမျိုးသမီးခီးသွားရရှိမယ်။အမျိုးသမီးခီးခီးသွားရရှိမယ်။အမျိုးသားခီးသွားရရှိမယ်။ဆိုတော့တို့အနေနဲ့ကြတော့ပေါ့။အဲ့အနေနဲ့သိချင်လို့ရှိရင်ဘယ်လိုလုပ်လို့ရလဲမလဲ။သိချင်ရင်တော့လေ flawless ကနေပြီးတော့ flawless မြန်မာ page ကိုတို့ကဟုတ်ဘူး။ page ကကြတော့ product တွေအတွက်เนาะตัดตัดทาโอเคเนาะEcotopia Myanmar ဆိုပြီးတော့ group လေးတစ်ခုရှိရယ်အဲ now flawless သင်တန်းတက်ဖို့စိတ်ဝင်သားရယ်เนาะ flawless Myanmar Myanmar မှာလည်း message message တော့ကလည်းလေးပြောလိုက်လို့ရတယ်ဘာပုံစံလေးရတယ်ဒီတိုင်းဟိုတချို့ဟာလေးတွေဖတ်ချင်တယ်ပေါ့เนาะ e ကိုအကြောင်းတော့ essential wise တော့မရေးရသေးဘူးအဲနည်းနည်းတော့ရေးမယ်ပေါ့เนาะဆိုတော့တတ်နိုင်တဲ့လောက် online မှာ share လို့ရတဲ့လောက်တော့เนาะအများကြီးဒီတိုင်းပဲတင်ပေးနေတာပေါ့เนาะ group ပဲလုပ်ပြီးဘာလို့ page မလုပ်လဲဆိုတော့ page ကတော့လူအများကြီးလာမှာတော့တည်တယ်ဒါပေမဲ့စိတ်ဝင်စားတဲ့လူရောမဝင်စားဘဲနဲ့ဝင်ရောက်မဲ့လူရောများတယ်ကိုကအရင်စိတ်သာနဲ့အလကား sharing လုပ်နေတာဆိုတော့အဲ့ဒီဟာကိုနည်းနည်းတစ်မျိုးစိတ်တယ်မှာဟုတ်တယ်မှန်ပါတယ်စိတ်ကောင်းဖြစ်ရမှာဆိုလို့ပေါ့နော်အဲ့လိုမျိုးလောက်ထားလိုက်တာဆိုတော့တကယ်စိတ်ဝင်စားရဲဆိုလို့ရှိရင်ခုန group ကိုလည်း join ထားလို့ရပါတယ်အဲ့ group ကတော့လုံးဝ free ပါတို့တို့ဒီမှာအဓိကအခြေခံသိရမယ့်အချက်လေးတွေတော့ပြောပြပေးမှာဖြစ်ပါတယ်တကယ်လို့ class အနေနဲ့တက်မယ်ဆိုလို့ရှိရင်တော့ဒီစံဆောင်ဆန်းလို့ရနိုင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီအစီအစဉ်လေးကနေပြီးတော့လေဒီ essential wine နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီခီးစဉ်လေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဘုသူတအများကြီးရမယ်လို့ယုံကြည်ပါတယ်အားလုံးပဲနောက်အစီအစဉ်မှာပြန်ပြီးတွေ့ပါမယ်ခင်ဗျာကောင်းသောနေ့ပါ